มิงลาบ้าจโนดีนี่เปียบๆไปเมติงงานซ่าတော့ညို့တို့ Facebook မှာပေါ့เนาะစာမမှန်တဲ့ပြဿနာတွေဖြေရှင်းနေဖြစ်ပါတယ်ကျွန်တော် Google Chrome ဖွင့်လိုက်မယ်เนาะဟို Facebook မှာတချို့က Unicode နဲ့တင်ကိုယ်က Search ဖြစ်နေမမှန်ဘူးပေါ့เนาะ Search နဲ့တင်ကိုယ်က Unicode ပြောင်းနိုင်လည်းမမှန်ဖြစ်တယ်เนาะဟုတ်ပြီအဲ့တော့အဲ့ဒီပြဿနာကိုဘယ်လိုရှင်းရမလဲဆိုတာကျွန်တော်ပြောပြပါမယ်ဆိုပြီးဒါကျွန်တော်တို့ရဲ့ Facebook ပေါ့เนาะ Facebook မှာကျွန်တော်တို့ရဲ့ဒီမှာbrowser ပေါ့နော်ဒီ asset 30ကိုသွားမယ်သွားပြီးညော်တို့ကပဲပြန်သွားမယ်ဆိုရင် mode 2ပေါ့နော် mode 2တဲ့မှာ extension နဲ့ဝင်တယ် extension နဲ့မှာဒီမှာ MUA web unicode governor ပေါ့နော်ဒါလေးကိုကျွန်တော်ဖြုတ်လိုက်မယ်ဒါလေးရှိမယ်ဆိုရင် source your unicode ကိုဖတ်လို့ရမယ်နော်ဒါလေးကိုကျွန်တော်ကတော့ထည့်ထားပြီးစားကျွန်တော်ဖြုတ်ပြန်ဖြုတ်လိုက်မယ်နော်ဟုတ်ပြီပြန်ဖြုတ်ပြီးဘယ်လိုရှားမလဲပေါ့နော်ဟုတ်ပြီစောစောကသွားတယ်လို့ပေါ့နော်ဒီမှာကျွန်တော်ပြန်ဖြတ်လိုက်မယ်ဖိဖို့ပေါ့နော် mode 2တဲ့ကိုသွားမယ်နော် extension နဲ့ဝင်မယ်ပြီးရင်ဒီနေရာမှာကျွန်တော်ကဒီရာလေးပေါ့နော် main menu ကိုနှိပ်မယ်ပြီး open chrome web store ပေါ့ဒီကိုတစ်ချက်သွားလိုက်ဟိုဘီနော်ရှာမှာဘာလဲဆိုရင်ဒီမှာ MUA web unicode governor ပေါ့နော်အဲ့တော့ကျွန်တော် unicode လောက်ပဲရေးကြည့်မယ်ဆိုပြီး unicode under ခောက်ကြည့်မယ်အဲ့ဒါဆိုရင်ညောဒီ software လေးရရောက်နေเนาะ MUA web unicode governor add to chrome ပေါ့เนาะညော add ပေးလိုက်မယ်ပြီးရင် add extension ဆိုပြီးเนาะဒါဆိုရင်ကျွန်တော်တို့ရဲ့အားလေးအတီရောက်သွားအဲ့တော့ကျွန်တော်ဖိဖို့မှာဆိုရင် search နဲ့တင်တင် unicode နဲ့တင်တင်ကျွန်တော်တို့ဖတ်လို့ရတယ်ပေါ့အဆင်ပြေသွားပြီပေါ့เนาะဒီမှာ MUA web unicode governor ပေါ့เนาะဟုတ်ပြီတော့ညမစောကြီးနဲ့ရေးတာရောဖတ်လို့ရမယ် unicode နဲ့ရေးတာရောအဆင်ပြေမယ်ပေါ့နော်အတိုင်းလေးလိုက်ပြင်လိုက်ပါနောက်တစ်ခုကကျွန်တော်တို့ကဒီမှာပေါ့နော် setting ကိုတစ်ချက်ဝင်လိုက်မယ် setting အဲ့လိုမှကျွန်တော်တို့အဆင်မပြေသေးဘူးဆိုရင်ကျွန်တော် setting ဝင်လိုက်ပါနော် setting ဝင်ပြီးရင်ကျွန်တော်တို့ဒီနေရာမှာဖောင့်လို့ရှာလိုက်ဖောင့်ဆိုပြီးတော့ကျွန်တော်ရှာလိုက်ပါနော်ဒါ browser setting ပါပေါ့နော်ပြီးရင် customize ဖောင့်ပေါ့ဒီမှာတော့ကျွန်တော်ဟာတွေကတော့ unicode နဲ့ရေးလိုက်မြင်တယ် search နဲ့လည်းမြင်ရေးလိုက်မြင်တယ်ပေါ့နော်ကျွန်တော်ရဲ့ browser မှာတော့အဲ့မှာ standard form မှာ tiny roman ထားတယ် tiny roman လေးချက်ပေါ့နော်ဒီမှာလည်းဒီမှာလည်းသူဆိုင်ရဆိုင်ရတွေမှာ default အနေနဲ့ထားလိုက်တယ်အဲ့တော့အကယ်၍မိမိတို့ရဲ့ set မှာအဲ့လိုစောစောကပြောသလို unicode governor ထည့်လို့မှအဆင်မပြေသေးဘူးဆိုရင်ယခုလို setting မှာပေါ့နော်ဟိုပြည်တော်စုစုပြည်တော်စုတွေရွေးထည့်ပေးလိုက်။ဥမာမြန်မာသတိဆိုမြန်မာသတိတွေရွေးထည့်ပေးထားလိုက်ပါတော့။ဟောဒီမှာချိန်လို့ရပါတယ်နော်။လိုချင်တာကိုဒီမှာချိန်လိုက်လို့ရ။ပြည်တော်စုစုပြည်တော်စုတွေပဲချိန်လိုက်နော်။ဒီဓာတ်ပေါင်းတိုင်းလည်းတချို့ဆက်တွေမြင်တယ်။ကျွန်တော်ဆက်ကတော့မြင်တယ်ပေါ့နော်။တခြားတကယ်လို့မမြင်နေဘူးဆိုဒီမှာတွေလာချိန်လို့ရတယ်။ဒါကကျွန်တော်တို့ browser setting ကိုသွားတာပါနော်။ browser setting ဟောပြီးထွက်လိုက်ဒီနေရာမှာဖောင့်လို့ရှာလိုက်ဖောင့်နဲ့တက်ဆိုင်နေရရလား။ပုံမှန်တိုင်းကတော့ကျွန်တော်ဒီနားလေးက mode 2 extension ပေါ့နော် mode 2 extension မှာဒီမှာကျွန်တော်တို့ဒီဟာလေးထည့်ထားလိုက်ရင်ညာရပြီနော်ထည့်တာလည်းလွယ်ပါတယ်ဒီကနေသွားမယ်ဒီမှာ open chrome web store ကနေဖွင့်လိုက်တဲ့အခါမှာဒီမှာ unicode လို့ရှာလိုက် unicode လို့ရှာလိုက်ရင် add to chrome နေပြလိုက်နော် okay အားလုံးအဆင်ပြေပါစေအဲ့လိုလုပ်လိုက်ရင်ကျွန်တော်တို့ဖိဖို့မှာကျွန်တော်စာရိမ်မှန်လာပါလိမ့်မယ်เนาะဒါစာမမှန်တဲ့ပြဿနာလေးတွေအတွက်ပါ